အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာဆိုရင်တော့ဖုန်းအသွင်းကောင်းအပြတ်တွေကိုလွှတ်မပစ်ဘဲနဲ့ဖုန်းအသွင်းကောင်းအပြတ်တွေက transformer လေးကိုသုံးပြီးတော့3.7 volt ကနေ AC 220 volt ကိုပြန်ထုတ်ပေးတဲ့ mini inverter ကိုကိုယ်တိုင်ဘယ်လိုတည်ဆောက်အောင်လဲဆိုတာကျွန်တော်လေးပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော် channel ဆိုရင်လျှက်စစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအစီအမြဲတင်ဆက်ပေးနေတာဖြစ်တဲ့အတွက်ဗီဒီယိုလေးကိုကြိုက်နှစ်သက်တဲ့ဆိုရင် like subscribe လေးပြုလုပ်ပေးသွားနိုင်ပါတယ်ခင်ဗျာBurmese science.